ကယ်ဒီနေ့တော့ကျွန်တော်မိတ်ဆွေတွေကိုယရေယာအကြောင်းလေးတစ်ခုပြောပြပေးမယ်အဲ့ဒီယရေယာလေးကပါလဲဆိုလို့ရှိရင်မိမိပြောစကားကိုနားမထောင်ပဲနဲ့သူလှုပ်ချင်ရလှုပ်နေတော့ကိုယ့်ရဲ့မိသားစုထဲမှာကိုယ့်ရဲ့ချစ်သူကိုယ့်ရဲ့ဇနီးမယားစသည်အားဖြင့်အဲ့တော့ကိုယ့်ရဲ့အောက်လက်ငယ်သားလှုပ်ဖို့ကြံပေးအဲ့လိုဟာမျိုးနဲ့ပတ်သက်လို့ရှိရင်မိမိပြောစကားကိုနားမထောင်ပဲနဲ့ကိုယ့်ရဲ့စကားကိုကိုယ်ပေါ်ရဲ့ကိုယ့်ရဲ့မေတ္တာကိုနားမလည်ပဲနဲ့သူလှုပ်ချင်ရလှုပ်နေတော့သူတွေအတွက်ရက်တန်းကရက်ဖို့ကိစ္စအဲ့လိုဟာမျိုးနဲ့ပတ်သက်ပြီးပြုလုပ်ရတော့ကြေရာလေးအကြောင်းကိုပြောပြပေးမှဖြစ်ပါတယ်အဲ့တော့ရက်တန်းကရက်ဖို့ကိစ္စပေါ့ဗျာအဲ့လိုဟာမျိုးကဘာလို့လဲဆိုလို့ရှိရင်ကွန်တီတလုံးလို့ရအဲ့ကွန်တီမှာဘယ်သူမိမိပြောစကားနားထောင်စီအဲ့လိုမျိုးပေါ့နော်အဲ့တော့ငါခိုင်းတဲ့အတိုင်းလှုပ်စီအဲ့လိုဟာမျိုးရေးမယ်ရေးလဲပြီးလဲပြီးတော့အဲ့ဒါကိုကြောက်ပြင်ပေါ်မှာတွေးမယ်အချိန်ဘယ်လောက်ကိုအောင်တွေးရမလဲဆိုလို့ရှိရင်ကွန်တီစိတ်ကွန်တီအထိကွန်တီတချမ်းကွန်တီအထိတွေးပါတရက်နဲ့မကုန်ရင်2ရက်တွေး2ရက်မကုန်ရင်3ရက်တွေးပေါ့အဲ့တော့တွေးပြီးတော့လိုရစုတောင်းအဲ့တော့ကြောက်ပြေလေးတစ်ချက်လိုတယ်အဲ့တော့ကြောက်ပြေလေးဒီကောင်မအောက်မှချပါချလိုက်ပြီးတဲ့ပြီးတော့ဒီလိုကွန်တီစိတ်ကလေးဒါကတော့ကျွန်တော်နမူနာပြစရာမရှိတဲ့အတွက်ကြောင့်ကွန်စားဖို့ထဲရနေပြီးတော့ယူပြတာပါအဲ့တော့ကွန်တီအချမ်းလေးကိုရတယ်အလုံးလေးရတယ်နော်ကွန်တီစိတ်အဲ့ကွန်တီလေးတချမ်းရင်းလိုက်တာနဲ့ကိုဖြစ်ချင်တော့ဆန္ဒတွေအားလုံးပြေဝသွားပါလိမ့်မယ်အဲ့တော့အဲ့ဒီကွန်တီပေါ်မှာဘသူပေါ့ဗျာပြောစကားဆိုစကားနားထောင်စီငါရဲ့မေတ္တာစေတနာတွေမြင်နားလဲစီအဲ့လိုမျိုးရေးမှာပေါ့ရေးလဲပြီးလဲပြီးရောဒီပေါ်လေးရေးလေးတင်ပြီးအဲ့ဒါတွေးပေါ့နော်တွေးပေါ့အဲ့ဒါမျိုးမတင်စားဝင်းကြော်ဆိုလဲတင်စားဝင်းကြော်ပေါ့တင်စားဝင်းကြော်လုံးလုံးချုံချုံဝစ်စီပေါ့အဲဒီလိုမျိုးပူတာတော့သိပါတယ်တင်စားရယ်ဒါပေမဲ့အခုချိန်ကစတင်ပြီးနေလုံးလုံးချုံချုံဝစ်စီအဲအဲ့လိုမျိုးပေါ့နော်သူကတင်စားဝင်းကြော်ကလုံးလုံးချုံချုံငွေဘူးဆိုတော့ဒါပြည်သူတယောက်အနေနဲ့အဲ့တော့ဒါလုတ်ပေးရမှာပေါ့နော်ဒါဥပမာအဖြစ်ပြောတာနော်အဲ့တော့အဲ့ဒါလေးကိုတင်စားရေးနေဒီချိန်ကနေစတင်လုံးလုံးချုံချုံဝစ်စီပေါ့အဲနော်အဲ့ဒါမျိုးနေငါကြော်စင်ကြီးပြောတဲ့စကားကိုနေနားထောင်ဟဲ့အဲဒီလိုမျိုးဟောဒါဥပမာအဖြစ်ပြောတာပါရည်စရာအဖြစ်ထည့်ပြောတာပါအဲ့တော့ကျန်တဲ့ဟာတွေကိုလည်းကိုညာရှိသလိုသုံးလို့ရပါတယ်။ကွန်တီစိတ်ဒစိမ့်နဲ့ကြောက်ပြင်ကြောက်ပြင်ဆိုတာတော့ကျွန်တော်တို့မြန်မာနိုင်ငံမှာဘယ်အိမ်မှမဆိုရှိပါတယ်။အဲ့တော့ကြောက်ပြင်ကတော့အိမ်တိုင်းရှိပါတယ်။ကြောက်ပြီးတော့ပြင်သွားအောင်လုပ်တဲ့ဟာပါပဲ။ဒါတိမ်မဲလားဆိုတော့မဟုတ်သေးဘူး။ကိုယ့်ရဲ့အိမ်တော်ဘက်ကကိုယ့်ရဲ့ချစ်သူကိုယ့်ရဲ့သားသမီးအကုန်လုံးကကိုယ့်ရဲ့စကားကိုနားမထောင်ပဲသူတို့လှုပ်ချင်ရလှုပ်နေတယ်ဟဲ့ဆိုလို့ရှိရင်ကြောက်ပြင်းအောင်မှာဓာတ်ပုံလေးကြိုက်ပြီးတော့ဖိထားလိုက်လို့ရှိရင်လည်းနေဒီခဲနဲ့စတင်ပြီးတော့ရက်တန်းကရက်နေလုံနေတယ်အခုချိန်ကစပြီးပြင်းမပြင်းနေငါနဲ့တွေ့မယ်ဆိုပြီးအဲ့တိုင်းပြောပြီးကြိမ်မောင်းပြီးတော့ထားလိုက်ရင်လည်းအဲ့ဒီလူဖို့ကြောက်ပြီးပြင်းသွားပါလိမ့်မယ်ဗျာအဲ့တော့ကိုယ့်ရဲ့သားသမီးကသမီးမိန်ကလေးမွေးထားတယ်ဟဲ့ဒီလူနဲ့မတွဲနဲ့ဒီနေရာမသွားနဲ့မတင်တော်ဘူးเนาะအဲ့ဒါသူကပြောစကားဆိုစကားနားမထောင်ဘူးအဲ့အဲ့ဒါလဲလှုပ်လို့ရတယ်ဉာဏ်ရှိသလိုသုံးလို့ရတယ်ဒါကဂံမီယပညာလောကီပညာမှာဉာဏ်ရှိသလိုသုံးလို့ရပါတယ်အတိတ်နမိတ်စကားတပောင်ဆိုတော့သောဟာတွေနဲ့လှုပ်ရခြင်းဖြစ်တဲ့ဆိုတဲ့အတွက်ကြောင့်ကြောက်ပြင်းဆိုသောယရိယာလေးကိုကျွန်တော်ကြော်စင်ဖန်ကယနေ့မှမိတ်ဆွေတို့အတွက်လက်ဆောင်စကားလေးပါလိုက်ရခြင်းဖြစ်ပါတယ်ကဲကျွန်တော်မိတ်ဆွေတွေအားလုံးတော်ရတဲ့ရှောင်းလုံးစာရေးတော်ရင်နေရေးထိုင်ရေးဘေးပတ်ဝန်းကျင်ဇိုးတွေနဲ့ကျင်းရှင်းပြီးတော့စိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းအရာရာပြည့်စုံပါစေဗျာကျွန်တော်ကြော်သိမ်းခံရပါเนาะ